ဖူလန်ကောင်စစ်ဝင်ယုံနဲ့ကန်ထရိုက်တာတွေကြားလက်ပေးလက်ယူလုပ်ပြီးရှင်ကန်ဗီဇာထုတ်ပေးခဲ့တဲ့ဆိုတဲ့ဆွတ်ဆွဲချက်တွေနဲ့ပတ်သက်ပြီးလာမယ့်နှစ်ပတ်အတွင်းရှင်းလင်းချက်ပေးဖို့ပိုလန်ကိုဥရောပကော်မရှင်ကတောင်းဆိုနေကြောင်းပြောခွင့်ရအမျိုးသမီးကစက်တဘာလ20ရက်ဗုဒ္ဓနေ့ကပြောကြားခဲ့ပါတယ်။အချို့တော်ပုံနဲ့ပတ်သက်တဲ့အစီရင်ခံစာတွေဟာ EU ပြဋ္ဌာန်းချက်တွေနဲ့ကန့်ညီမှုရှိမရှိမေးခွန်းထုတ်စရာတွေရှိလာကြောင်းပြောခွင့်ရအမျိုးသမီးအန်နစ်တာဟေဘာကပြောကြားခဲ့ပါတယ်။ဒါကြောင့် EU ပြည်ထောင်စုကော်မရှင်နာယူဗာဂျိုဟန်ဆင်ကပိုလန်အာဏာပိုင်တွေစီကိုရှင်းလင်းချက်ပေးဖို့စာတစောင်ပေးပို့ထားပြီးအောက်တိုဘာလ3ရက်နေ့မှာအကြောင်းပြန်ဖို့မျှော်လင့်ထားကြောင်းဟစ်ပါကပြောကြားခဲ့ပါတယ်။ဗီဇာလိမ်လည်မှုအရှုပ်တော်ဟာအတိပ္ပယ်မဲ့တဲ့လောက်ရဖြစ်ကြောင်းနဲ့ဆွဆွဲချက်တွေနဲ့ပတ်သက်ပြီးရှင်းလင်းဖြေကြားပေးဖို့ဂျာမန်နိုင်ငံသားရေးဝန်ကြီးဌာနကပိုလန်တန်အမတ်ကိုဆင့်ခေါ်ခဲ့ပါတယ်။